Toyota ကမကြခင်မိတ်ဆက်သွားဖို့ရှိနေတဲ့ Toyota BZ5 SUV လျှက်စစ်ကားဟာ BYD ကထုတ်လုပ်ထားတဲ့ဘက်ထရီအပြင် Powertrain အပိုင်းမှာလည်း BYD ရဲ့နည်းပညာတွေနဲ့ထုတ်ထားတယ်လို့ကုမ္ပဏီကတရားဝင်ကြေညာထားပါတယ်။ဒီကားဟာတရုတ်မှာ Toyota ရဲ့အဓိကမိတ်ဖက်ဖြစ်တဲ့ Ford နဲ့ဖက်ဆက်ထုတ်ထားတယ်ဆိုပေမဲ့နည်းပညာပိုင်းမှာ BYD ရဲ့အငွေ့သက်တွေအများကြီးမြင်ရဖို့ရှိနေပြီးဒီဇိုင်းပိုင်းမှာတော့ Toyota ရဲ့အငွေ့သက်တွေအများကြီးပါနေတယ်လို့လည်းသိရပါတယ်။တရုတ်ရဲ့ဒီယန်ချင်းစက်ရုံကနေထုတ်ထားတဲ့ Ford Toyota BZ5 ဟာ PHEV အမျိုးအစားလျှက်စစ်ကားဖြစ်ပြီးသူ့ကိုဇွန်လ10ရက်နေ့မှာတရုတ်ဈေးကွက်အတွက်မိတ်ဆက်သွားဖို့လည်းရှိနေပါတယ်။ ETNGA platform ပေါ်မှာခြေခံပြီးတည်ဆောက်ထားသလိုနည်းပညာပိုင်းမှာတခြားပြိုင်ဖက်ကားတွေထက်ပိုမြင့်တဲ့နည်းပညာတွေနဲ့ထွက်လာဖို့လည်းရှိနေပါတယ်။ဒါကြောင့်ဒီကားဟာဈေးကွက်ထဲမှာနည်းပညာပိုင်းအရာအသာစီးရနိုင်ဖို့အတွက်အစိမ့်မြင့်တင်ထားတယ်လို့လည်းသုံးသပ်ကြပါတယ်။ဒီကားကို version မျိုးနဲ့ထုတ်ထားပါတယ်။တခါအားပြည့်သွင်းပြီးရင်သွားနိုင်မဲ့ CLTC Range 950 km သွားနိုင်မဲ့ version ကိုတော့ American $18000နဲ့ရောင်းချသွားဖို့ရှိနေပါတယ်။ CLTC Range 630 km ရှိပြီးနည်းပညာပိုင်းမှာ L2 Driving System ပါတဲ့ကားကိုတော့$22,200နဲ့ရောင်းချဖို့ရှိနေပါတယ်။ဒီကားရဲ့အထူးခြားဆုံးချက်ကိုပြောရမယ်ဆိုရင်တော့ CLTC Range Man နဲ့ BYD ရဲ့ Plate Battery တွေကိုသုံးထားတာပဲဖြစ်ပါတယ်။ဒီဘက်ထရီကို BYD ရဲ့လုပ်ငန်းခွဲဖြစ်တဲ့ FinDreams ကထုတ်လုပ်ထားသလိုမြင်းကောင်ရည်268ကောင်အား200 kW အားရှိပါတယ်။ဒီကားမှာဘက်ထရီရဲ့ capacity ကရှေ့မော်တာတစ်လုံးထက်တက်ထားတာဖြစ်လို့ဘက်ထရီနဲ့မော်တာ balance တော်တော်လေးညီတယ်လို့ပြောရမှာပဲဖြစ်ပါတယ်။ရှေ့ပိုင်းဒီဇိုင်းကိုကြည့်လိုက်တော့ Hammerhead Shark ဒီဇိုင်းဖြစ်လို့ရှေ့ကထွက်ထားတဲ့ BZ model တွေထက်တော့နည်းနည်းလေးပိုဆန်းလာတာတွေ့ရပါတယ်။အပြောက်တကားလက်ကင် hidden door handles တွေနဲ့ပွဲထုတ်လာပါတယ်။ကားရွေဆောက်ကြည့်တော့အရှိနောက်ရှိ4980 mm ပညာအကျယ်1866 mm အမြင့်1510 mm နဲ့ wheelbase က2880 mm ရှိပါတယ်။ဘိန်းတွေမှာထပ်ပြီးထူးခြားလာတဲ့အချက်ကတော့ LED တက်ထားတဲ့21လက်မအလွိုင်းဘိန်းတွေဖြစ်လာလို့အပြင်ပိုင်းဒီဇိုင်းတော်တော်လေးကောင်းတယ်လို့ပြောရမှာဖြစ်ပါတယ်။အတွင်းပိုင်းကိုကြည့်ရင်တော့15.6 လက်မရှိတဲ့ floating central control screen နဲ့သူ့ဘေးမှာ LCD instruments တွေပတ်ထားတာကိုတွေ့ရပါတယ်။အပေါ်ခေါင်းမိုးမှာ1.4 မီတာရှိတဲ့ panoramic sunroof အယောင်256ရောင်တောင်ထွက်တဲ့ ambient light တွေပြင် net mouse 4ခုတောင်ပါလာပါတယ်။ safety ပိုင်းမှာအဓိကကျတဲ့ airbag 9လုံးတောင်ပါလို့တော်တော်လေးကို safety ဖြစ်အောင်လုပ်ထားပါတယ်။နောက်ထပ်ပါလာတာတွေကတော့အစင်းမြင့်ရင်မောင်းနေမှုအတွက် advanced driving capabilities အာယုံခံကိရိယာ33ခုမြို့တွင်းမောင်းမယ်ဆိုရင် safety ဖြစ်အောင် assisted driving functions 30ကျော်တောင်ထည့်ထားပေးပါရရှင်။